မင်္ဂလာပါခင်ဗျာရွှေနိုင်ငံကနေပြီးတော့ကြိုးစားပါရစေအခုကျွန်တော်တို့ရောက်နေတဲ့နေရာကတော့မြန်မာနိုင်ငံရဲ့ထင်ကရဲနေရာတစ်ခုဖြစ်တဲ့ကန်တော်ကြီးတဲကိုရောက်နေတာပဲဖြစ်ပါတယ်ခင်ဗျာနိုင်ငံပေါင်း55နိုင်ငံမှာရှင်းကုန်ပျော်ရွှင်စွာနဲ့ကျင်းပနေတဲ့ God Talent စီစဉ်အောင်ဆိုရင်တော့မြန်မာနိုင်ငံကိုရောက်လာပါပြီကျွန်တော်တို့ရဲ့အစီအစဉ်အစ်မှာသူတို့ရဲ့အမြင်တွေနဲ့သုံးသပ်စကားတွေကိုပြောကြားပေးဖို့အတွက်ဒိုင်းလူကြီး3ဦးကတော့အစဉ်အသစ်ဖြစ်နေပါပြီမြန်မာ God Talentဒီ season ကိုအဓိကကူညီပံ့ပိုးပေးတာကတော့ Cut and Shooter Area စပြမုံ ဦးရီဒူးတို့မှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့ကတော့ရန်ကုန်မြို့မှာကျင်းပမယ့်မြန်မာစကောတဲလန်ပြိုင်ပွဲရဲ့ပထမဦးဆုံးနေ့ဖြစ်ပါတယ်။ပရိသတ်တွေကလည်းစုဝေးရောက်ရှိနေကြပါပြီ။မြန်မာတနိုင်ငံလုံးကလာရောက်ကြတဲ့ဒီလိုပင်ကိုစွန့်ရင်ရှိတဲ့သူတွေအနေနဲ့ကျွန်တော်တို့ရဲ့ဒိုင်းလူကြီး၃ဦးနဲ့ပရိသတ်တွေအံ့ဩသွားရလောက်အောင်စွန့်ရင်ပြိုင်ပြနိုင်ဖို့အတွက်တန်ဖိုးရှိရတဲ့အချိန်၃မိနစ်တာကိုရရှိမှာပဲဖြစ်ပါတယ်။မြန်မာတနိုင်ငံလုံးကလာရောက်ကြတဲ့ဒီလိုပင်ကိုစွန့်ရင်ရှိသူတွေအနေနဲ့ကျွန်တော်တို့ရဲ့ဒိုင်းလူကြီး၃ဦးနဲ့ပရိသတ်တွေအံ့ဩသွားရလောက်အောင်စွန့်ရင်ပြိုင်ပြနိုင်ဖို့အတွက်တန်ဖိုးရှိလာတဲ့အချိန်၃မိနစ်ရရှိမှာဖြစ်ပါလေ။ဒါပေမဲ့ဒီထဲကမှပင်ကိုစွန့်ရင်ရှိသူ၃ဦးထဲကသာမြန်မာစကော့တဲလန်ပြိုင်ပွဲရဲ့အနိုင်ရရှိသူဖြစ်ပြီးတော့စုငွေ၅တန်းချက်ကိုယူဆောင်သွားနိုင်မှာပဲဖြစ်ပါလေခင်ဗျာ။အားစားယုံနေမှာတော့ပြိုင်ပွဲကြီးစတင်ဖို့အတွက်အားလုံးအဆင်သင့်ဖြစ်နေပါပြီ။ Yamaha Cup Talent Season ကနေပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဗျာ။မင်္ဂလာပါ။ဟုတ်ကဲ့ပါ။အခုကျွန်တော်တို့နောက်မှာမြင်တွေ့နေရတာကတော့ကျွန်တော်တို့ Yamaha Cup Talent ရဲ့ Yamaha ပရိသတ်အဆင့်တွေပါဗျာ။ကဲပါ။ကျွန်တော်တို့မြန်မာစကော့တဲလန်စီစဉ်မှာအရေးကြီးတဲ့ပုံကို၃ဦးရှိပါတယ်သူတို့နဲ့လည်းမိတ်ဆက်ပေးကြပါမယ်ဗျ။ဟုတ်ပါတယ်သူတို့တွေကတော့ဒိုင်းလူကြီး၃ဦးဖြစ်ပါတယ်။ဟုတ်ကဲ့ပါဒီတော့ပထမဦးဆုံးတစ်ယောက်ကိုဖိတ်ခေါ်ပေးပါဦး။ပထမဆုံးတစ်ယောက်ကတော့တေးရီတေးဆုံးအရှော်ဖြစ်ပါတယ်။ဒီကတော့တေးရီတေးဆုံးရေဝဲဖြစ်ပါတယ်။နောက်ထပ်တဦးနဲ့မိတ်ဆက်ပေးကြပါမယ်။ဒီကတော့ရွှေရှင်တဲ့ဗီဒီယိုတရုတ်ဆောင် Tassin Academy မိုးပေါ်မြင်အောင် Okay နောက်ထပ်တူကတော့ Trader မောင်တီဖြစ်ပါလားမြင်တွေ့ရတာကတော့ကျွန်တော်တို့မြန်မာစကော့တဲလန်အစီအစဉ်ရဲ့ဒိုင်းလူကြီး၃ဦးဖြစ်ပါတယ်ဟုတ်ပါတယ်သူတို့ရဲ့စကားကသာလင်ကျွန်တော်တို့မြန်မာစကော့တဲလန်အစီအစဉ်မှာအတီးဖြစ်ပါတယ်ညာဟုတ်ပါခင်ဗျာပြီးတော့ကျွန်တော်တို့မြန်မာစကော့တဲလန်အစီအစဉ်ကဒီကမ္ဘာလုံးမှာရှိတဲ့ကော့တဲလန်တွေနဲ့စီမီစီကညင်အထူးတူပါပဲဗျာဟုတ်လို့မျိုးဒိုင်းလူကြီး၃ဦးစလုံးကပန်းစက်ကိုနှိမ့်လိုက်မယ်ဆိုရင်တော့တိုင်မုံဝင်ကရှင်ပြိုင်မှုချစ်ချင်းရန်နာမှာဖြစ်ပါတယ်ရှင်ပြိုင်လို့ပြီးဆုံးသွားချိန်မှာလည်းအနည်းဆုံးဒိုင်းလူကြီးတို့က yes လို့ပြောမှသာလေတိုင်ဝမ်အနေနဲ့နောက်တစ်ဆင့်ကိုတလန်ဝင်ရရှိမှာဖြစ်ပါတယ်ဟုတ်ပါတယ်ဗျဟုတ်ကဲ့ပါဒီတော့ကျွန်တော်တို့အခုချိန်ကတော့ဒီကိစ္စကိုစိတ်လို့ရှားနေမယ်လို့ထင်ပါတယ်အရန်ကိုရေခုံစရာကောင်းပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာတဲလန်နေဘလောက်တောင်ရှိလဲဆိုတော့သိရမယ့်အချိန်ဖြစ်နေပါပြီဒီတော့မြန်မာစကော့တဲလန်စီစဉ်မှာပထမဦးဆုံးရှင်ပြိုင်မဲ့ပြိုင်ဝဲဝင်းကိုဖိတ်ခေါ်လိုက်ရအောင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်တို့
ကျွန်တော်ဖွင့်နာမည်ကတော့ Funny Guys လို့ခေါ်ပါခင်ဗျ။ဒီပြိုင်ပွဲကိုပြိုင်နေဆိုတာကျွန်တော်မိဘကြီးလည်းမကြည့်ဘူးရပါဘူး။မိဘကြီးလည်းအတိုက်ခံအောင်လုပ်ပြီးတော့ကျွန်တော်တို့ဒီဝါသနာကိုကျွန်တော်ရအောင်ယူပြီးတော့ပိတ်သက်တွေအရှိန်မှာကျွန်တော်အရန်ကိုချပြကျင်ပါပါ။ကဲကျဲနဲ့ပြမဲ့လူတွေကလည်းအဖိုးကြီးအဖွားကြီးရှင်းတာပါမလားဟိုဘယ်တဲ့နေပြမှာဘယ်လိုပုံစံနေပြမှာလဲကြည့်ရတာဟိုကျမကြီးရောကောင်းရင်လားမသိဘူးမောပေါက်တွေကနော်ကြည့်ရုပ်ပြည့်လိုက်မယ်ဟုတ်ပြီအဘတို့အကောင်းဆုံးရှင်ပြိုင်နိုင်ပါစေလို့ကျွန်တော်ယူနေအောင်တောင်းပေးလိုက်ပါတယ်ဗျာပြေးရပါပါဗျာကျေးဇူးတင်ပါလဲဩကဲဝီဩကဲ Hello. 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 Hello.Jineteando en mi caballo por la sierra yo me voy. Las estrellas y la luna ya me dicen dónde voy. Ay, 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 ay.
သားတို့ဘယ်တနက်ဆင်းလဲကျွန်တော်တနက်ဆင်းမဟုတ်ပါဘူးဩတငယ်ချင်းနေလားဟုတ်တငယ်ချင်းနေပါအော်အဲ့သားတို့ဒီယိုမလာခင်မှာဘယ်တော့လေ့ကျင့်ထားရလဲနေတိုင်းလေ့ကျင့်ရပါလေလှည့်တန်းကုန်းသရအောင်ပါဟုတ်လားနောက်ပွဲတွေမှာဘလို့ပုံစံနေနဲ့စက်ကြိုးစားမယ်ဆိုတာကိုနောက်ပွဲတွေမှာကြည့်ကျင်တဲ့အတွက်ကြောင့်ပြေးပါလေကျေးဇူးတင်ပါတယ်ခင်ဗျာပရောင်ဆုံးတမိရပရောင်ဆုံးရှင်ပြိုင်တော့ရင်ခုန်တာလည်းရှိမယ်လိုအပ်တာလည်းရှိတယ်ဒါပေမဲ့ပြေးတာတော့လက်ခုပ်ပေးတဲ့အတွက်ကြိုးစားပါ yes ကျေးဇူးတင်ပါတယ်အနေနဲ့ yes ပါ Hi I'm Simon Cowell and you're watching Myanmar's Got Talent